content creator တွေပဲဖြစ်ဖြစ် filmmaker တွေပဲဖြစ်ဖြစ် videographer တွေပဲဖြစ်ဖြစ်ကင်မရာနဲ့ဗီဒီယိုရိုက်တဲ့လူတွေစီမှာမရှိမဖြစ်ရှိရမယ့်ပစ္စည်းလေးရှိပါတယ်အဲ့ဒီပစ္စည်းလေးအကြောင်းကိုကျွန်တော်ဒီနေ့ဗီဒီယိုမှာပြောပြပေးထားပါတယ်ဘာလို့အဲ့ဒီပစ္စည်းကိုရှိရတာလဲဆိုရင်ကျွန်တော်တို့ဗီဒီယိုရိုက်တဲ့အခါမှာအမြဲတမ်းအသုံးပြုနေတဲ့ shutter rule ကြောင့်မလို့ပါအဲ့ဒါကတော့180 degree shutter rule လို့ခေါ်ပါတယ်ကျွန်တော်တို့ကင်မရာမှာပါတဲ့ shutter speed က frame rate ရဲ့2ဆအမြဲတမ်းဖြစ်ရမှာပါအဲ့ဒီ rule ကိုတကယ် professional ကြကြရိုက်မယ်ဆိုရင်တွားပြီးတော့ပြင်လို့မရပါဘူးအဲ့တော့ဥပမာတစ်ခုပြောပြမယ်ကျွန်တော်ရဲ့မိတ်ဆွေက24 frame per second နဲ့ဗီဒီယိုတစ်ပုဒ်ကိုနေ့လည်ခင်းမှာရိုက်ရမယ်ပဲထားလိုက်တော့ကိုလည်းရိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ရှေ့ကြည့်နောက်ဝါလည်းလိုချင်တယ်ကျွန်တော်လိုမျိုးအခုလိုမျိုး shallow depth of field လည်းလိုချင်တယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအပါချာကိုဖွင့်ပြီးတော့ရိုက်ရတယ်အပါချာကိုပိတ်ပြီးတော့ရိုက်တဲ့အပြင်ကိုခုနကကျွန်တော်ပြောတဲ့ shutter rule နဲ့လည်းရိုက်မယ် shutter speed က frame rate ရဲ့2ဆဆိုတဲ့ shutter rule နဲ့လည်းကျွန်တော်ရိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ shutter speed ကိုကျွန်တော် 1/50 ပဲထားရမယ် shutter speed ကလည်းချထားတယ်အပါချာကလည်းဖွင့်ထားတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ရဲ့ဗီဒီယိုကြီးအရန်ကိုဘန်းနေမှာပဲဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်ဘာလုပ်မလဲပုံမှန်ဒီ rule ကိုမသိတဲ့လူတယောက်ဆိုရင်အဲ့နေရာမှာ shutter speed ကိုကောက်ပြီးတော့တင်လိုက်မယ်shutter speed ကိုကောက်ပြီးတော့တင်တဲ့အခါကျရင်ကျွန်တော်တို့လိုချင်တဲ့ motion blur တွေမရတော့ဒီဗီဒီယိုနှစ်ပုဒ်မှာဆိုရင်ကျွန်တော်အခုပြောတော့မယ့်ပစ္စည်းကိုအသုံးပြုပြီးတော့ရိုက်ထားတာနဲ့ shutter speed ကိုတင်ပြီးတော့ရိုက်တဲ့ဟာကိုကျွန်တော်ရှင်းပြထားပါတယ်အဲ့တော့ကျွန်တော် shutter speed ကိုတင်ပြီးတော့ရိုက်တဲ့ဗီဒီယိုကိုကြည့်မယ်ဆိုရင်ကျွန်တော် motion blur တွေမရှိတော့ပါဘူးကျွန်တော်တို့ natural မဆန်တော့ဘူးအဲ့ဒီပုံရိပ်ကြီးကအဲ့အတွက်ကြောင့်မလို့ကျွန်တော်တို့က shutter speed ကိုသွားပြီးတော့တင်လိုက်လို့မရဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီပစ္စည်းလေးကိုလိုအပ်တာပါအဲ့ဒါကတော့ variable anti filter ပဲဖြစ်ပါတယ်ဒီကောင်လေးကပြောရမယ်ဆိုရင်ကျွန်တော်တို့ကင်မရာတွေကိုအလင်းတွေအများကြီးဝင်လာတဲ့ခါမှာအဲ့ဒီဝင်လာတဲ့ portion တွေရဲ့အလင်းတွေကိုစစ်ထုတ်ပြီးတဲ့ filter လေးပဲဖြစ်ပါတယ်ဒီကောင်လေးကိုကျွန်တော်တို့ရဲ့ကင်မရာမန်ဘလူးအရှိမှတက်ထားပြီးတော့ကျွန်တော်တို့လိုချင်လို့ကျွန်တော်ကင်မရာ setting ကိုချိန်မယ်တကယ်လို့အလင်းတွေပို့လာရဲဆိုရင်ကျွန်တော်တို့ဒီ filter လေးကိုကျွန်တော်တို့ကဒီလိုလေးလှည့်ပြီးလိုက်တဲ့အခါကျရင်သူ့အနေနဲ့အလင်းတွေကိုစစ်ထုတ်ပြီးတော့မှာဖြစ်ပါတယ်အဲ့လိုမျိုးလုပ်တယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့ motion blur တွေရမယ်ကျွန်တော်ရဲ့ဗီဒီယိုက natural setting မှာပဲဖြစ်ပါတယ်အဲ့တော့ဒီ anti filter ကအမျိုးမျိုးလာပါတယ်ကျွန်တော်တို့ဒီ box ဒီအရှိကပေါ့နော်ဒီ matte box လိုမျိုးပုံစံနေနဲ့ဟိုမှ filter တွေအချက်လိုက်ထည့်ရတဲ့ဟာမျိုးနဲ့ကျွန်တော်တို့ဒီလိုမျိုး variable တွေလာပါတယ်ပြီးတော့ဒီ filter တွေက brand အမျိုးမျိုးလာပါတယ်ကျွန်တော် Nisi တို့ Case တို့ပေါ့နော်ကျွန်တော်ရဲ့အခုလက်ထဲမှာရှိတာကတော့ Case anti filter ပဲဖြစ်ပါတယ်ဒီ anti filter တွေကနောက်ထပ်ဘယ်နေရာတွေမှာအသုံးပြုလို့ရသေးလဲဆိုရင်ကျွန်တော် photography မှာဆိုရင် long exposure ရိုက်တဲ့နေရာမှာအသုံးပြုလို့ရပါတယ်ကျွန်တော်ကနေခင်းနေလည်းပဲဖြစ်ဖြစ်ကျွန်တော်မနက်ခင်းပဲဖြစ်ဖြစ်အလင်းရောင်ရှိနေတဲ့အချိန်မှာ long exposure ရိုက်မယ်ဆိုရင် shutter ကိုကျွန်တော်ဟိုးစက္ကန့်ပိုင်းလောက်ထိကျွန်တော်ကချထားရမယ်အဲ့လိုချထားဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကအလင်းတွေအများကြီးဝင်နေမယ်ကအလင်းတွေအများကြီးဝင်နေဆိုရင်ကျွန်တော်တို့ဒီလိုမျိုး anti filter တွေနဲ့စစ်ထုတ်လိုက်လို့ရပါတယ်ဒီ variable anti filter တွေကကြတော့ကျွန်တော်ပေါ့ပါ content creator တွေပဲဖြစ်ဖြစ်ကျွန်တော်ဒီပေါ့ပါရိုက်ချင်တဲ့လူတွေတော့ထုတ်ပြီးထားတာပဲဖြစ်ပါတယ်တကယ် production တွေနဲ့တကယ် camera အကြီးကြီးတွေနဲ့ရိုက်တဲ့လူတွေကကြတော့ root stop နဲ့သူတို့ဒီလိုအချက်လိုက်တွေဒီ box တွေဒီ matte box ထဲမှာချက်လိုက်တွေထည့်ရတာပေါ့နော်အဲ့လိုမျိုးဟာတွေကိုအသုံးပြုကြပါတယ်ဒါကတော့အားလုံးဘုသူတရအောင်ပြပြတာပါအဲ့တော့သင်ကကင်မရာနဲ့ဗီဒီယိုရိုက်နေတဲ့ video creator တယောက်ဆိုရင်တော့ဒီ anti filter ကိုမရှိမဖြစ်စောင့်ထားဖို့ဝယ်ထားဖို့ကျွန်တော်တိုက်တွန်းနေပါတယ်အဲ့တော့အားလုံးပဲနောက်ဗီဒီယိုမှာပြန်ပြီးတော့တွေ့ကြပါမယ်